ကျမကိုရက်ဆက်တဲ့မိန်းမတစ်ယောက်ကြောင့်အဆက်ခွဲခံနေရတယ်။ကျမပိုက်ထဲကကလေးကရုတ်တရက်စကားပြောလာပြီးစပွဲပေါ်ကကိတ်မုံကိုသုံးပြီးလက်စားချေဖို့ပြောတယ်ပြီးတော့ကျမကစပွဲပေါ်ကကိတ်မုံကိုကောက်ယူပြီးမိန်းမရဲ့မျက်နှာကိုတွတ်ဆုပ်ခြင်းမရှိဘဲပြစ်ပေါက်လိုက်တယ်။ကျမယောက်ျားဒါကိုမြင်တော့သူကကျမကိုတင်ငန်းစာပေးခြင်းပေမဲ့သူ့မျက်နှာပေါ်ကိုဝိုင်းနေတွေတိုက်ရိုက်ပက်လိုက်တယ်ပြီးတော့ကျမကပွဲကနေမြန်မြန်ထွက်ပြေးပြီးကားတွေနဲ့ကျမနောက်ကိုလိုက်လာတဲ့တက်တော်ဆောင်တွေကိုတွေ့လိုက်တယ်။ဒါနဲ့ကွင်းမြင့်ကျဲတစ်ခုထဲမှာအမြန်ပုံးနေလိုက်တယ်။အဲ့ဒီအချိန်မှာကျမပိုက်ထဲကကလေးကကျမကိုကာကွယ်ပေးနေတယ်ဆိုတာသဘောပေါက်လိုက်တယ်။ငွေရှာပြီးမမွေးသေးတဲ့ကလေးကိုမွေးမြူဖို့အတွက်ကလေးညွှန်ကြားချက်တွေကိုလိုက်နာပြီးရှယ်ယာဈေးကွက်မှာရင်းနှီးမြှုပ်နှံခဲ့တယ်။ရလက်အနေနဲ့ကျမရဲ့ပတ်စံအားလုံးကိုရှယ်ယာတွေကျဆင်းအောင်လုပ်ဖို့သုံးခဲ့တယ်။ကျမပတ်ဝန်းကျင်ကလူတိုင်းကကျမကိုယူသွားပြီလို့ထင်ခဲ့ကြတယ်။အချိန်တည်းမှာပဲကျမယောက်ျားလည်းရှယ်ယာဈေးကွက်ထဲဝင်ခဲ့တယ်။ကျမကအတုံးမဝင်တဲ့ရှယ်ယာတစ်ခုဝယ်ခဲ့တယ်ဆိုတာသိလိုက်ရတဲ့အခါသူကကျမကိုအတုံးမဝင်တဲ့ယူလို့လောင်ပြောင်ပြီးသူ့ကုမ္ပဏီမှာရှယ်ယာတွေဝယ်ဖို့အကြံပေးခဲ့တယ်။အဲ့ဒီအချိန်မှာကလေးကဝယ်ဖို့တတိပေးခဲ့တယ်။ဒါကိုကြားတော့ချက်ချင်းပဲအဲ့ဒီနေရာကနေထွက်သွားခဲ့တယ်။ဒါပေမဲ့ကျမထွက်သွားပြီးချင်းမှာပဲကျမယောက်ျားအကြံပြုတဲ့ရှယ်ယာဈေးကကျဆင်းသွားခဲ့ပါတယ်။ဒါကိုမြင်တော့သူလုံးဝအံ့ဩသွားတယ်။ကျမဝယ်ထားတဲ့ရှယ်ယာဈေးကဆက်လက်မြင့်တက်နေအောင်မယ်လို့ကျမယုံကြည်ခဲ့တယ်။ဒါပေမဲ့3ရက်အကြာမှာဘာမှမပြောင်းလဲခဲ့ဘူးကလေးကကျမကိုနှစ်သိမ့်ပြီးစောင့်နေဖို့နဲ့တင်တာခေါ်ယူမှုအစည်းအဝေးတက်ဖို့လည်းပြောခဲ့ပါတယ်။ဒီလားလာကောင်းတဲ့ကုမ္ပဏီကိုကျမအောင်မြင်စွာဝယ်ယူနိုင်ရင်အနာဂတ်မှာဩဇာအရှိဆုံးမျိုးသမီးဖြစ်လာမှာသိကြပါတယ်။ဒါကြောင့်ဒေါ်လာ1 သန်းတင်တာခေါ်ဖို့တွန့်ဆုတ်မနေခဲ့ပါဘူး။ဒါပေမဲ့ကျမရဲ့လုပ်ရက်တွေကိုလူတိုင်းကလှောင်ပြောင်ခဲ့ကြပါတယ်။ကျမယောက်ျားကသူ့ကိုစော့ပေးနေတာလို့ထင်လို့သူကဒေါ်လာ9 သန်းအထိတိုက်ရိုက်မြင့်တင်ခဲ့ပါတယ်။ဒါပေမဲ့ကလေးကဒီစီမံကိန်းကအမြတ်ဆုံးများစွာရရှိစေမယ်လို့ပြောပါတယ်။ဒါကြောင့်ဒေါ်လာ20 သန်းတင်တာခေါ်ဖို့ကျမရဲ့ဆိုင်းဘုတ်ကိုတိုက်ရိုက်မြောက်ခဲ့ပါတယ်။ကျမဒီလောက်မြင့်မားတဲ့ဈေးနှုန်းကိုကန့်လန့်တာကိုမြင်တော့ကျမယောက်ျားကကျမလုံးဝမတက်နိုင်ဘူးဆိုတာသိချသွားပါတယ်။ဒါပေမဲ့ငွေကြေးပြန်လဲသုံးသပ်ပြီးနောက်ဝန်ထမ်းတွေကကျွန်မငွေအလုံးလောက်မရှိဘူးဆိုတာတွေ့ရှိခဲ့ပါတယ်။ကျမရှုံးနေချိန်မှာကလေးကရုတ်တရက်30 စက္ကန့်ရေတွက်မှုစတင်ခဲ့ပါတယ်။ရေတွက်မှုပြီးဆုံးသွားတဲ့အချိန်မှာကျမဝယ်ထားတဲ့ရှယ်ယာဈေးကရုတ်တရက်မြင့်တက်သွားပြီးနောက်ဆုံးမှာကုမ္ပဏီကိုအောင်မြင်စွာဝယ်ယူနိုင်ခဲ့ပါတယ်။ကျမရဲ့ခင်ပွန်းကဒါလုံးဝမဖြစ်နိုင်ဘူးလို့ဒေါသတကြီးအော်ဟစ်ပြီးပြောတယ်။ကလေးရဲ့အကူအညီအတွက်ကျမအရန်ကျေးဇူးတင်ပါတယ်။